မနိုင်ငံမှာပုံပုံနဲ့ဆို PDN နဲ့ NUG ဆိုတာအချမ်းပအချမ်းဖွဲ့တဲ့အဖွဲ့စီအမေရိကန်ကူလာကျွန်းညာတာဘာကြောင့်သူတို့ဒီကြောင်ကျွန်းညာရလဲဆိုတော့အချောင်းညာကမြန်မာနိုင်ငံမှာအချမ်းပက်တဲ့အဖွဲ့စီကိုသူတို့ဖွဲ့စီလိုက်ပြီးတော့သူတို့တရားဝင်ကျွန်းညာလိုက်တာဒါတွေကိုမြန်မာအစိုးရအနေနဲ့ဟိုတိမော်တော့ကျွန်တော်တို့တခါကပြောကျွန်တော်တို့တွေကဟိုပေါ့မနာလူတဲ့လူတွေကျွန်တော်မင်းတို့ဟိုဘာလဲဒီဘာလဲပြင် CIA ဆဲလာတို့ပါပြောရေး CIA ဆဲတို့ပါတော့ငါတော့မသိကွာ CIA နဲ့လည်းငါလည်းအဆက်အသွယ်မချို့မသိဒါပေမဲ့တိကျတကူကတော့ငါသိတာတော့လောလောဆယ်မှာငါနိုင်ငံဆုပ်ပြတ်တတ်နေအောင်ငါမင်္ဂလာပါကိုကြီးတို့မင်္ဂလာပါအော်မင်္ဂလာပါအော်ဒီမင်္ဂလာပါမင်္ဂလာမတိဘပုံလေးအဲ့ပုံလေးကတော့ရင်းနှီးပြီပဲဟိုဒါအကောက်ကမရင်းနှီးဘူးဖြစ်နေလို့ရတယ်ဟုတ်တယ်ရတယ်ရတယ်ညီပြောလို့ရတယ်နော်အညီလေးလည်းဟိုပေါ့ကိုရဟိုညတော့လည်းဒီကိုမိုက်ကယ်ဇိုးနဲ့ဒီကိုနေရောက်ဆွေးနွေးလိုက်တယ်ပေါ့နော်ဒီနိုင်ငံရေးဖြစ်စဉ်အကြောင်းလေးတွေဆွေးနွေးလိုက်တယ်အဲ့ဒါလည်းအကိုကြီးကလည်းဖြတ်ချတာကိုရဘာမှဒီကျမ်းပါလူတက်ဖို့ကိုမြောက်ပြတာမဟုတ်ဘူးနော်ဖြတ်ချတာဘာမှနှုတ်ခွင့်မပေးဘူးဒါညီလေးပုံနဲ့ညီလေးအကောက်စင့်နေပေါ့နော်ဒီဇေဘုံကအကောက်စင့်နေပဲဟိုဘက်နဲ့ညာလည်းဒါသူတို့စီစစ်နေရတယ်၃ရက်ရှိသွားပြီအခုချိန်ကြီးဘာမှမနှုတ်ပေးဘူးဒါကြောင့်မလို့ပါအဲညီလေးပြောချင်တာကိုရဘာပြောနေလဲဆိုတော့ဖြစ်နေတဲ့ပြဿနာတော့ဒါလူတော်တော်များများပါတော့မြန်မာနိုင်ငံသားမှန်သမျှပေါ့ပြည်ပရောက်နေတဲ့သူတွေပဲဖြစ်ဖြစ်ပြည်တွင်းမှာဖြစ်နေတဲ့ရှိနေတဲ့လူတွေပဲဖြစ်ဖြစ်နိုင်ငံရေးလို့စိတ်ဝင်စားကြတယ်အကုန်လုံးကအဓိကတော့ဟိုပွဲပေါ့နော်ပွဲဖြစ်တာကိုစိတ်ဝင်စားကြတယ်အဲ့ဒီမှာဘာပြောချင်လဲဆိုတော့ဒါဟိုဒီမှာလူတချို့ကြတော့အကိုရဲ့အတ္တသာကြီးတယ်ကိုရလူကြီးသာဖြစ်တယ်လူကောင်းမဖြစ်သေးဘူးညီလေးတို့လိုလူငယ်တွေကိုခြေဆောင်လမ်းပြအနေနဲ့ခြေရနေပြီးတော့အလင်းတွေဖွင့်ပေးရမယ်လမ်းတွေညွှန်ပေးရမယ်လမ်းတွေပြပေးရမယ်သူတို့ကိုယ်တိုင်ကအကိုကြီးရငါနဲ့ဖေနဲ့ကြိုက်တုတ်နေတယ်ငါနဲ့ဖေနဲ့ကြိုက်တုတ်နေတော့ညီလေးတို့ကဘလို့သူတို့ရဲ့သူတို့ပြောတဲ့လိုက်တွေကိုနားတော်ပြီးတော့ဘလို့ဘုဟုသုတတွေယူရမှာတော့ဥပမာနေနဲ့ပြောရင်ငါ့ကိုရက်လဲရတယ်ပြောကြည့်ပြောအဲဘကဝတ်ဟိုကြီးကြီးနဲ့អော်နေလို့ဥပမာနေနဲ့ပြောရရင်မဟုတ်ဘူးညာဟိုဒီမှာအကိုကြီးသရိုးသောရဲ့အဖွာအောက်ကူကိုတိတယ်လို့ပြောတော့ကျွန်တော်တို့ကဘာလို့သွားထားထောင်မှာတော့နိုင်ငံရေးခင်းမှာပုဂ္ဂိုလ်ရေးရတော့အကိုကြီးတို့ဆိုရဲဘွားရဲ့အုပ်ကိုသိနေတော့ကျွန်တော်ပြောနေတာဂူကိုသွေ့နေတာဂူသွေ့မှာလားဂူသွေ့မှာလားတိုင်းနာမအလုံးမဘူးเนาะကျွန်တော်ပြောနေတာကိုရအခုကိုကြီးစရာလိုက်လိုင်းဝန်တက်ပြောတယ်เนาะကျွန်တော်ကိုကြီးတွေเนาะကိုကြီးတို့ဆိုကိုကြီးစောပါအမှုတို့ဒါတွေလိုက်ပြောတယ်ဟုတ်ဂျူပီတာယင်မောင်းတို့เนาะအများကြီးပါတော့ဒီဖြဲရက်ကိုကိုလွယ်တော့ကျွန်တော်ရဲ့အဖေလေးနဲ့ဓာတ်လူပါအသက်50ဝန်းကျင်နေကျွန်တော်အဖေနဲ့ဓာတ်လူပဲကျွန်တော်တို့ပြောချင်တာကကျွန်တော်တို့ကလူငယ်တွေကိုခြေဆောင်လမ်းပြနဲ့လှုပ်ဆဲခြင်းနဲ့ခြေဆောင်လမ်းပြနဲ့လှုပ်ဆဲဟုတ်ပြီအခုကိုကြီးသရိုးသောသူလိုက်တွေတက်ပြောနေတယ်သူ့ကိုကြမ်းဖက်အဖွဲ့စီနဲ့ပူးပေါင်းပါတယ်ပါဝင်ပါတယ်ပြောနေပြီဟုတ်ပြီအကိုကြီးစရာလိုက်အကြမ်းဖက်အဖွဲ့စီနဲ့ပူးပေါင်းပါတယ်ပါဝင်ပါတယ်ပတ်သက်နေတယ်လို့ပြောနေစွတ်စွဲနေမမာတဲ့အတိကြအကိုကြီးတို့ပြောခဲ့တဲ့ లై တွေမှန်သမျှဘယ်နဲ့ဘယ်ရဘယ်အချိန်ကပြောထားတဲ့အတိကြပြောလေအတိကြပြောဒါတော့ကျွန်တော်တို့ကလိုချင်တယ်တကယ်လို့အကိုကြီးတို့ပြောထားလို့ချင်းကျွန်တော်တို့ကလည်းနားထောင်မယ်ပြန်နားထောင်မယ်နားထောင်ပြီးဟာဒီလူကြီးကဒီလိုတွေပြောထားပါတယ်ကျွန်တော်တို့နားထောင်ပါပေါ့ကိုမဆိုးလားမသိနော်အစကကိုသရိုးပြောတယ်ကိုမဆိုးတယ်အကောက်ရောက်တော့နေရကိုမဆိုးလားမသိအဲအကောက်ကျွန်တော်ရှိတ်လိုက်တာရပါတယ်အဲ့တော့ကိုညီဆက်ပြောပါလို့ကျွန်တော်မှကြားရလားအော်ဟောကြားတယ်ခဏလေးတော့
တော့ကဘာဖြစ်နေလဲမသိဘူးဗျာ။ဟိုမှာရုပ်လည်းမမြင်အောင်ပုံလည်းမမြင်အောင်ဖြစ်နေတယ်။အဲ့ဒီကပုံမှာမမြင်ဘူးခင်ဗျာ။ကျွန်တော်တစ်ချက်ပြုတ်ချလိုက်ပြောင်းပြတက်လာမယ်။ကျွန်တော်ပြုတ်ချလိုက်ပြောင်းပြတက်လာမယ်။ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပြုတ်ချသူကအဲ့တော့ညီလေးပြောမယ်ပြောပြောညီလေးပြောမယ်ဆိုတာအခု2020ရွေးကောက်ပွဲကနေစလို့ပေါ့ကိုညာဒီရေခင်းစဖြစ်တယ်ပေါ့နော်2021ကနေစပြီးရေခင်းဖြစ်တယ်ပေါ့အခု၄နှစ်ပြည့်တော့မယ်၄နှစ်ပြည့်တော့မယ်ပြည်ပမှာရှိနေတဲ့လူတွေကိုပြည်တွင်းကိုတချို့ကပြန်ခေါ်ရတာတွေ့ရတယ်ကိုကြီးရဲ့ပြန်ခေါ်ရတာတွေ့ရတယ်ညီလေးတော့ဟာသပေါ့ကိုညာပြန်ခေါ်ရတယ်ပြရတယ်အခုညီလေးကမေးနေတာပြည်တွင်းမှာရှိတယ်လူတွေကတန်း5-60ရှိတယ်ကိုကြီးပြည်ပမှာရှိတဲ့လူတွေလိုရဲရဲဝင့်ဝင့်ပြောဘူးလားပြောရဲလားပြောနိုင်တဲ့တပ်ပြည့်ရှိလားပြောပေးတဲ့အစွမ်းအစအရင်ရှင်းရောပြေဝကြလားမေးနေတာလေမေးနေတာအခုပြည်တွင်းမှာရှိတယ်ကိုကြီးပြည်နယ်တဲ့အတိုင်း14ခုရှိတယ်အယောက်140ထွက်လာမထွက်ဘူးနော်မထွက်ဘူးနော်ပြည်နယ်နဲ့တိုင်း14ခုရှိတယ်တပြည်နယ်ပြည်နယ်တစ်ခု10ယောက်ထွက်လာတိုင်းတစ်ခု10ယောက်ထွက်လာမထွက်ဘူးအခုပြည်ပမှာရှိတယ်ကိုကြီးကအမေရိကမှာရှိနေတဲ့လူ2ယောက်ကိုအဓိကထားတိုက်နေတာအခုသူတို့သောရကိုသောမလူရမင်းတို့တယောက်ပြည်တွင်းကိုပြက်လာခဲ့တယ်ဒီ2ယောက်ကိုပြည်တွင်းရောပြည်ပရောတစ်စပေါက်အကြမ်းဖက်မှန်တယ်ဗျအကုန်ကြောက်တယ်ဒါတဲ့ပြောတာအကုန်ကြောက်တယ်ဟိုကိုချိုရင်းနားဝလို့နော်ကိုချိုရင်းနားဝလို့သုံးယောက်သာပတ်မှုလိုက်လို့တယောက်ကခိုးတယောက်ကဗတ်တယောက်ကအလဲတယောက်ကဒီခြေတန်းပေါ့နော်တိုက်စစ်ဝင်ပြီးရောမှာကစားမယ်ဆိုလို့ရှိရင်လေအန်ယူကြီးကြာချုံးတာကြာပြီဒါကြောင့်မလို့ညီလေးကပြောတောင်းဆိုတာအခုလက်ရှိရှိနေတာ2ယောက်ပဲ2ယောက်နဲ့ပတ်မှုနေတာတကွေးလုံးပတ်မှုနေတာညီလေးတို့ပြည်တွင်းမှာရှိတယ်ကိုစရာလိုက်ရှိတယ်เนาะဒီဦးနှမောက်တို့တော့တခြားသောလူတွေရှိတယ်ပေါ့ညီလေးတို့ရှိတယ်ပေါ့ညီလေးတို့ကဖြည့်ပေးတဲ့ပုံစံမျိုးလောက်ပဲရှိတာပတ်မွေတဲ့လူတွေကိုညီလေးတို့ကပြန်လာပါတကယ်သူတို့ကတော့သူတို့ကမျောမြေကိုချိုကြီးတခါအကိုသူတို့သောနဲ့ပြောတယ်เนาะကိုသူတို့တဲ့မျက်စွာဖျားတော်မှာရှုတ်လို့ရတဲ့လူတော့ပဲရှုတ်သွားတာတဲ့ရှုတ်လို့မရတဲ့လူကိုအချိန်မတန်မရှုတ်တော့ဘူးတဲ့ဆိုတော့ညီလေးတော်တော်ဝမ်းနေသွားတာလေမဟုတ်သေးဘူးပြန်လာပါညီလေးတို့လိုလူငယ်တွေအများကြီးဆုံးရှုံးနေပြီ18နှစ်17နှစ်16နှစ်ကလေးလေးတွေဆုံးရှုံးနေပြီနားလဲတဲ့လူတွေအကိုတွေအမတွေပြန်လာပြီပါတောင်းဆိုတာညီလေးတောင်းဆိုတာပြန်လာပြီးတော့တကယ်အမြင်မှမင်းတို့ကိုဘယ်သူတွေကအသုံးချနေတဲ့မင်းတို့ရဲ့မိဘတွေကမပြောဘူးဒီစကားတွေကိုငါတို့ကစေတနာနဲ့ပြောနေတာအခုမြန်မာပြည်ပါဖြစ်နေတဲ့တနိုင်ငံလုံးအေဂျင့်နဲ့နေရာတွေတော့မအေဂျင့်တော့ဘူးကိုကြီးရကိုမိသားစုကိုသားသမီးနေတယ်ကိုအိမ်မှာပြန်ပြီးတော့သချိုခွေးမရတော့ဘူးအဲ့ဒီလိုအခက်အခဲတွေဖြစ်နေတယ်ဒါကြောင့်မလို့နားလည်တဲ့လူတွေကတိကျွမ်းတဲ့လူတွေကရှင်းချာကြီးနဲ့ရေခတ်ခိုင်းတယ်လို့ပေါ့ကိုကြီးရရှင်းချာကြီးနဲ့ရေခတ်မယ်ရှင်းချာကြီးနဲ့ရေခတ်တော့လေချောင်းထဲမှာဖြစ်ဖြစ်မြေထဲမှာဖြစ်ဖြစ်ပင်လယ်မှာဖြစ်ဖြစ်ကိုယ့်ရဲ့ဘုံမိုင်းဘေးမှာပဲဖြစ်ဖြစ်ရှင်းချာကြီးနဲ့ရေခတ်မယ်ရှင်းချာကြီးနဲ့တော့ရေမပါလာဘူးဒါပေမဲ့လို့ရှင်းချာကြီးမှာရှိနေတဲ့အညစ်အကြေးတွေအပိုက်တိုက်တွေတော့ပြောင်းသွားမှာပဲတကူမဟုတ်အခုရေမပါပင်မဲ့လို့အညစ်အကြေးတွေတော့ပြောင်းပါပဲဒါကြောင့်မလို့ပြောသိပြောထိုက်တဲ့စကားတွေကိုပြောပေးကြပါညီလေးတောင်းဆိုတယ်ညီလေးတောင်းဟုတ်ပါပြီဒါကြောင့်မို့ကိုဆိုမျိုးပြန်ပြီးပြောစေခြင်းနဲ့ပြောစေခြင်းနဲ့ဒါကြီးကိုပြည်တွင်းမှာရှိနေတဲ့လူတွေတကယ်လူရုပ်မာတယ်လူသုတ်လူပဲ့တယ်အများကြီးတော့သူတို့လိုက်တယ်ဆယ်ကပဲလွန့်လွန့်၄နာရီမဟုတ်ဘူးနိုင်40ပဲကြာသွားပါသေးညီလေးတို့နားထောင်လေဘဝဒုဒရရမရှိဘူးမြန်မာနိုင်ငံရဲ့ငိမ့်သားငိမ့်ချစေခြင်းနဲ့စကားမပြောဘူးလူယုံမာတွေကိုမချပြနိုင်ဘူးလူယုံမာတွေကိုချပြနေတဲ့လူတွေကိုသူတို့ကပြန်ပြီးတော့လူယုံမာလို့စွပ်စွဲနေတဲ့လူတွေဘလောက်အောင်တန်းကြတာလဲကိုကြီးက
င်းစားတာကြည့်တော့စဉ်းစားကြည့်တော့ဘာလို့ညီတော်ညီတော်နိုင်ငံအမှန်တကယ်ပြောတာအခုညီရပုံပုံရရတဲ့ငမေတော့ထဲမပြောပါဘူးတကယ်နိုင်ငံအေဂျင်စီရင်းနဲ့ဆန္ဒတွေနဲ့အလုပ်တဲ့ရအချိန်မျိုးအလုပ်တဲ့မှာပဲဖြစ်ဖြစ်ကိုကြီးဟာတစ်သေးပဲစူးစူးကိုလုံးပေါ်ကင်ဘတ်တွေရဲ့ညိုညင်မဲ့ခံရခံရဘလို့ပဲဖြစ်ဖြစ်အလုပ်ပဲပြုတ်ပြုတ်နောက်ဆုံးအစ်အလုပ်ပဲပြုတ်ပြုတ်ဆိုတဲ့စိတ်ဓာတ်မျိုးနဲ့တတိပဲစူစူလောဘောကိမ်မတ်တည်းရဲ့ညိုညင်မှုပဲခံရခါရအလုတ်ပဲပြုတ်ပြုတ်အဲ့ဒီဆန္ဒမျိုးတွေနဲ့အလုတ်ထဲမှာတော့မှငကြက်တစ်ခုနဲ့တက်ပြောနေတဲ့လူတွေရှိတယ်နေမနာညာမအိဘယ်နဲ့တက်ပြောခဲ့တဲ့လူတွေရဲ့လူတွေရဲ့စကားကိုနားထောင်ကြပါမြန်မာနိုင်ငံကလူတွေညီလေးပြောတာဒါတော့သိချင်တယ်အခုတက်မတော်မကောင်းဘူးဟုတ်တယ်တက်မတော်မကောင်းဆိုတဲ့စကားตะควินตะคู่เนเน่บวชโหนี่ก็ไม่ชุบเสียจริงปู่ว่าบาจอกไม่ก้าวน่ะแหละตําหนองก็ไม่ก้าวน่ะแหละอะกูนายกไอ้ปาติตมะริยาก็ก้าวมะล่ะซินซาดิอภเวทีอายีลันอี้โหต้ายซาลันน่ะไก่เนี่ยก็ก้าวมะล่ะซินซาดิแล้วงาโหอคุณตะกอดตะเลยเบตูว่างามิตาสุโหอนายจิ่นตะเลยเบอภเวทีอ่ะอานาชินสั่นตะเลยสุดาซินซาโบหลูบีဘာလို့လဲဆိုတော့ဘယ်လိုသွားရမလဲခင်ဗျာအခုလိုသွားရမယ့်ခန်းကြီးတော့အားလုံးတော့ထောက်ဆက်တယ်နော်အားလုံးတော့ထောက်ဆက်တယ်အခုကအောက်ပါဟုတ်ကဲ့ဒီလိုရောက်လာကကောင်းမဝင်ရလို့ချင်းနေသုံးကောင်ပေါ်လာပြီးတော့ဟိုရင်တော့ချင်းနေသုံးကောင်ကိုသွားဆွဲထုတ်တယ်ဆိုချင်းနေသုံးကောင်ချင်းနေသုံးကောင်2020လောက်ကလူသုံးယောက်ကိုချင်းနေသုံးကောင်သရိုးဆောဆိုတဲ့လူယောက်ရယ်အင်ဒူဆိုတဲ့လူယောက်ရယ်ဘိုးဆက်ဆိုတဲ့လူတယောက်ပဲပဲဟိုသုံးယောက်ကိုချင်းနေသုံးကောင်ဆိုတင်တာကြီးပြောတဲ့လူရှိတယ်နော်တင်တာကြီးပြောတဲ့လူရှိတယ်အဲ့ဒါလေးကိုသူကအဲ့ဒီရလာတယ်လေပဲအခုဆိုတော့ဒါလည်းဒါထားနေပါတော့တပတ်တူကတပါဘာတွေပဲသူတို့ပြောပြောနေနေမြန်မာနိုင်ငံမှာနဂါးပူလာတို့တော့မြန်မာနိုင်ငံရဲ့မြန်မာနိုင်ငံရဲ့ဒီဆက်တနာကနဂါးပူလာတဲ့ကလားပူလာကတော်တော်ဆိုးနေကလားပူလာကကြာလာနဂါးပူလာပဲလူတွေကနဂါးပူလာပဲမြင်နေတာကလားပူလာကိုမမြင်ဖြစ်နေကျွန်တော်တို့ကမွေမွေရင်အမိမြင်နေတော့ကလားကလားနှခမ်းမွေးမြင်နေတယ်နှခမ်းမွေးရိတ်ထားတာပါမုတ်ဆင်မွေးပြင်းကလားကလားရဲ့မုတ်ဆင်မွေးမြင်နေတော့ဒီကောင်တွေအကြောင်းအသိမွေမွေကျင်းနဲ့အမိမြင်တယ်နော်ကလားကလားချင်းနဲ့မုတ်သိမွေးမြင်တယ်အဲ့လိုတွေဖြစ်ဒီကောင်ကကလားပူတာတွေဖြစ်တာအမေစုကိုကလားပူပါတာတော်တော်များဒုက္ခရောက်ပါတယ်ဥက္ကုန်တွေကမြန်မာနိုင်ငံရှိတဲ့တက်မတော်ကိုစော်ကားဖို့အတွက်မိုးကြရွှေကိုတွေအစိတာတမတာ25ကျတာဆိုတော့အမျိုးမျိုးစော်ကားခဲ့ကြတာဥက္ကုန်တွေကမြန်မာနိုင်ငံထဲမှာရှိတဲ့တက်မတော်ကကလားတွေနည်းနည်းဖေးထွက်နေကွာငါတို့မြန်မာနိုင်ငံသားတွေအချင်းချင်းကိုလည်းဖြစ်နေတယ်ဒါမှမဟုတ်တခါမှမပြောခဲ့ဘူးဒီဘုဒ္ဓတော်မောင်တော်ကကလားတွေပဲရှိနေတာကွာဘုဒ္ဓတော်မောင်တော်ကငါတို့ကောက်ွယ်ကြရမရှိလို့ဆိုတော့လွတ်ထားတာမရှိဘူးကလားများနေတဲ့မော်ဒန်တားများလည်းမော်ဒန်များလည်းလွတ်ထားတာမရှိဘူးကေပင်းမှာကလားများတယ်ကွာကလားကြီးပဲသွားတတ်မှာငါတို့တေရီတက်တက်ထားမယ်ဆိုတာမရှိဘူးတနိုင်ငံလုံးမှာရှိတဲ့ဘယ်လူမျိုးဘယ်ဘာသာပဲဖြစ်ဖြစ်ကောက်ွယ်ပေးတာကတတ်မလို့အဲ့တတ်မလို့ကိုစော်ကားဖို့တော့ကိုဒီတက်လာတာကဥကိုလီဥကိုလီရဲ့နောက်မှာလိုက်လို့ရင်းနဲ့အမေစုကိုထောက်ခံတယ်ဆိုတဲ့လူတွေမွတ်စလင်ဆယ်သူစုရှိပါလို့ပြောတာကိုငြိမ်ခံနေတဲ့သူတွေအဲ့လိုတိုင်းသာတက်စပေါ့အခုဘွားတွေပြက်ကုန်ကြအခုကလားပူတာကိုခံနေရအန်ယူဂျီဆိုတာကစပြေးတဲ့ဟိုကလားကိုကြောပေါ်တင်ပြေးသွားတာ။ဟိုကဂုတ်ကိုခါစီးပြီးတော့ဟိုနေကဒီဆင်းနဲ့ကားကိုဆွဲလို့ပုံမျိုးချောင်းတဲ့ငယ်လေးကိုကောင်းကောင်းဖွင့်တာ။ဒါချောင်းတဲ့အောက်ကနေဖွင့်ပပြီးတော့ချင်းတကောက်ကိုအစူးနဲ့ထိုးထိုးနေတာကောင်။ဘလောက်တိရက်ဆက်တာတွေကိုရုပ်မှားခံတာ။ဒါကိုကျွေးတစ်ခုပဲဗျ။ဘယ်ကွားကများအဲ့အန်ယူဂျီခွက်ခေါက်ဆောင်ကဖြစ်လာမယ်။အမေစုထောက်ခံတဲ့လူတွေကလားလေးကိုအနာကျင့်ကြလည်းမသိဘူး။ကလားလေးကတိတိပေါ်မှာပြုံးပြုံးပြုံးကောင်းနေဒီကောင်ကြီးမြောက်ပြင်ပေးနေလောက်တဲ့ကောင်နေ။မြောက်ပြင်ပို့လို့ဆဲတဲ့ကောင်နေဆိုတာသိနေပြီ။ကျွန်တော်ကမြင်နေပြီလေမြင်နေတာရောမြင်တော့လည်းကျွန်တော်ပြောနေတာဒါကလားပူတာကိုခံရတယ်ငါးပူတာကဘာမှမဟုတ်ကလားပူခံရတဲ့ကောင်လေအခုကြောက်နေပြီကလပူးလေးကြောက်နေပြီပြောကဘွယ်လို့ဘယ်မှမသိဘူးအပေးကြီးကမှရှိတဲ့ကောင်လေပုံနေပြီလေအရင်တော့ဝီတရားဝတ်တော်အောင်စန်းသူကြီးတို့ငါတို့ရဲ့တမနာကြီးခင်းဘာလဲဥဝင်းမြင့်နဲ့တကွာအဖက်တိခင်းတဲ့ကဥဝင်းမြင့်တမနာကြီးနဲ့တကွာအမေစုကချက်ချင်းရွတ်ချက်ချင်းရွတ်ဆိုတဲ့လူတွေအခုတော့ဗာပါတီတစ်ခုပြတ်လောက်တာမဟုတ်ဘူးလို့ဘယ်ဟုတ်မလဲသူတို့ကလားရီယာသူတို့ရဲ့ဆရာကလားရီယာဂုတ်ကိုခွစီပြောဆဲတာကောင်းတွေ။ဒီကနေ့ကြောက်လန့်နေရပြီ။အခုလည်းပဲဆက်ရှိနေတာအမေရိကန်မှာကြီးတဲ့ထက်မြက်သွေးဆိုတဲ့ဦးလေးရ။အထက်မြက်သွေးကမှကရင်နေနဲ့ပေါင်းအမမအောင်ပြန်စားတယ်ဆိုတဲ့ကောင်းတွေ။ကလားနဲ့ပေါင်းစစ်သားကိုလယ်လိတယ်ဆိုတဲ့ကောင်းတွေ။အခုတော့မှထိုင်းနိုင်ငံပြန်တော့ကိုမာတဲ့ကိုစနီမမကိုစက်ဖို့တော့အော်နေပြီ။အဲ့ဒီထက်မြက်သွေးဆိုတဲ့ဦးလေးရကိုရတယ်။အဲ့ဒီအချောက်ကြီးအစာကြီးမလို့နဲ့ဒီစားပြီးရတယ်ကောင်းလို့နဲ့တရီကြီးတဲ့သူတော်မလို့နဲ့
Oh, they do all right. They do all right. Ah, same way. All right, get one, huh? We don't move your own. Hello, go to the rules on up. You're like a honey, but the rules. What do you have? No. I think I don't see that one. I thought I could do your idea. Do you want to say what I did? Who is it? ยาลิซัวบาเลโรเชนนี่ญาติญาติญาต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 ิซัวบ
ကားရည်ညင်းလို့မရဘူးညင်းလို့မရဘူးအဲ့ကောင်နေတက်တာဖောက်တာဘယ်လောက်ထိတက်တာဖောက်လဲဆိုလို့ရှိရင်မင်းတို့တွေဟိုကသူတို့ငွေကြေးပေးလိုက်တယ်ပေးလိုက်တဲ့အချိန်မှာမင်းတို့ရင်နောက်ထပ်ဟိုမင်းဒီလူကြီးနေနဲ့ပြန်ပြီးရွေးချယ်ပိုင်ဝင်မရှိတော့ဘူးဆိုပြီးတော့မှအဲ့လိုမျိုးအဆင့်ကြီးကိုသူတို့တွေကိုအဲ့ဒီရွာမှာရှိနေအုပ်စုဥက္ကဋ္ဌဆိုတဲ့ရွာ၄၅၆အောင်ပိုင်နေအုပ်စုဥက္ကဋ္ဌပတ်သက်နှစ်သိန်းသုံးသိန်းပေးလာလို့ရှင်အဲ့တော့ငွေလို့ထင်ရတာလေဦးသိန်းနေသူကလက်ထက်မှာဦးသိန်းနေအစိုးရလက်ထက်မှာနောက်ကျတော့ဓာတ်နဲ့ထိုးသွားတာအဲ့ကျင်းနေဥက္ကဋ္ဌကိုယ်တိုင်ရအောင်ဟိုဒါမဲ့သူတို့ပေါ်တဲ့အနည်းကိုမဲထဲ့ပါလို့ပြောဘူးဘယ်လိုမဲထဲ့အောင်လဲကိုကြိုက်တဲ့နေရာကိုထဲ့ပေါ်သူတို့ကိုယ်တိုင်ရအောင်အဲ့လိုမျိုးပြောကြတာအဲ့လိုမျိုးပြောအဲ့လိုမျိုးပြောတာနော်အဲ့ဘယ်သူလည်းမသိဘူးသောနာချိန်လိုက်တာမသိလိုက်နော်ပြန်ဆင်းသွားလိုက်တာမသိရဘူးပြန်ဆင်းသွားလိုက်မှပဲတွေ့တယ်ပြန်ချိန်လိုက်ပါနော်ဘယ်သူလည်းမသိဘူးသောနာကချိန်လိုက်တာတွေ့တယ်တွေ့တယ်ကြည့်လိုက်တော့ပြန်ဆင်းသွားရအကိုကြီးမောင်သွားတယ်အခုဟိုဒီညီဦးဟိုဒီမောင်ဦးလေးထမ်းမြတ်သွေးတာလေသူကအချောက်ကြီးဟာအချောက်ကြီးဟာမှာဘူးကြီးကြိုက်တယ်ကျွန်တော်အကောင့်ပြဒုက္ခပေးထားတာမနေ့ကပြပြင်ယူရတယ်ကျွန်တော်ဘာမှမနေ့ကကိုတဒူးစိုးလိုက်နေမှာတစ်ချက်သက်ဝါတာကိုနနလိုက်မှာလဲချိတ်လို့မရဘူးဘသူလဲမှာမှာချိတ်လို့မရတယ်ပြင်ယူရောက်သွားတယ်အော်ဟုတ်ကဲ့ကိုအခုတော့မှမှတော်ပြီးတော့သူတို့တတ်မှတ်နေရတယ်ဘဝကအဲ့လောက်ကြီးစိုးတာဒါမဲ့အော်ကိုရဘာဆိုဘာမှမလုပ်သေးဘူးဟုတ်ဟုတ်မှာမှာဂျူပီတာတို့ဘာတို့ဘာတွေဖြစ်နေတယ်ဒီကောင်တွေကဘာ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 ဒီဘာချင်းနေတာဒီကောင်တွေอ่ะဘာချင်းနေရလဲဆိုသူတို့တစ်ချိန်တော့ပြောခဲ့တာနေရှိရတဲ့ကိုသူတို့သောကိုယ်တိုင်သူတို့ပြောနေတဲ့ဟာတွေကြည့်ပြီးတော့မှဟာတော်တော်ရုပ်ဒီလူတွေတော်တော်ရုပ်မာတာပဲလေဥသုသန်းနဲ့ဒီတစ်ခါလဲရင်လဲမလဲလို့ရှင်ဥသုသန်းနဲ့ဒီခါမလဲလို့ရှင်သူတို့ကဘယ်တော့မှဥသုသန်းနဲ့ကိုမနိုင်တော့ဘူးဆိုပြီးဥသုသန်းနဲ့ကိုဒီတစ်ခါလဲထိုးသူတို့ကလုံနေကြပြီဆိုပြီးအဲ့လိုကိုသူတို့သောကိုယ်တိုင်ပြောခဲ့တာရှိတယ်ပြောခဲ့တာရှိတယ်ဆိုတော့အဲ့မဲ့အဲ့ဒီလိုပြောခဲ့တဲ့လူကဘယ်သူတွေလဲဆိုတော့ချင်းခင်မနိုင်နင်းမောင်ဒူဝီရာရင်မောင်ကိုလတ်အဲ့လူတွေကနေပြီးတော့ဦးစိုးသန်းနဲ့အဲ့လိုလဲဝုတ်လို့လေဒါပေမဲ့ကိုရီးယားအားတွေကိုရီးနဲ့မဆိုင်ဘူးသူဖတ်လို့သူတို့ပြန်လာဆိုပြီးကိုရီးယားဒီတိုင်းပဲနေလိုက်တယ်ဒါပေမဲ့သူတို့အဲ့လိုပြောပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့နာမည်တွေကိုထည့်သုံးတဲ့အချိန်မှာကျွန်တော်တို့တွေကသူတို့ရဲ့ကျွန်တော်တို့တွေသူတို့ထင်တယ်လို့မဟုတ်ဘူးဆိုကျွန်တော်တို့တွေကရှင်းရသူတို့ထင်တယ်လို့မဟုတ်ဘူးဆိုရင်ကျွန်တော်တို့တွေကရှင်းရရှင်းရှင်းနဲ့ကျွန်တော်ဘက်ကနေပြီးမှန်နေတဲ့အတွက်ကြောင့်မို့နောက်ကလူတွေကအုပ်လိုက်ပါလာရောအုပ်လိုက်ပါလာရတဲ့အချိန်မှာဟာအခုဖြစ်တဲ့ဖြစ်စဉ်ကဂျူပီတာရင်မောင်နဲ့ကိုလတ်နဲ့သိုးသားနိုင်နဲ့သူတို့သုံးယောက်ဖြစ်တာအမျိုးသားရေးကိစ္စလည်းမဟုတ်ဘူးနိုင်ငံရေးနဲ့လည်းမဆိုင်ဘူးဘာလို့အမျိုးသားအင်္ဂမတွေကအုံလိုက်ကျင်းလိုက်ဝင်ပါနေရလဲဆိုဒီကောင်ကြီးစကားတွေအဲ့လိုထွက်လာအဲ့လိုထွက်လာတယ်ဆိုတော့ဒီကဥသောသားနဲ့ထိလို့ဝင်ပါတာမဟုတ်ဘူးဥသောသားနဲ့တိုက်ခိုက်ဖို့အတွက်ကျွန်တော်တို့တွေစီယုံနေကျွန်တော်တို့တွေကမပါဘူးသူတို့တော့မလိုက်ဘူးအဲ့ဒီမှာဒီဘက်ကလူတွေကကိုယ်တွေနာမည်တွေကိုထိရပြီးတော့မခံဘူးလေမခံတော့သူတို့တွေကိုရှင်းတယ်သူတို့တွေဘယ်သူနဲ့ပေါင်းနေလဲဆိုတော့ပေါ်ထုတ်တယ်သူတို့တွေရဲ့အကြမ်းဖက်မှုတွေကိုပေါ်ထုတ်တော့အကြမ်းဖက်မှုတွေပေါ်လာပေါ်လာတဲ့အချိန်ကျမှဒီသူတို့ကဟိုဂျူတိုင်းညီမတွေဥသောနိုင်နဲ့ကိုလန်းနဲ့သူတို့ဖြစ်တဲ့ဟာအမျိုးသားညီမတွေကဘာလို့ဝင်ပါလဲဆိုပြီးတော့တကားကိုလှည့်တာပေါ့တကားကိုလှည့်တာတေချာလဲအဲ့မဲ့
ကိုမဆိုးချင်းလားမချင်းလားတော့မသိဘူးနော်စကားကိုလှဲ့သွားတာဘာလဲဆိုပထမကကျွန်တော်တို့ဦးဆုံးသားနဲ့တာဟက်ကိုကျွန်တော်တို့တွေကိုစီးရောက်တယ်ကျွန်တော်တွေမပါဘူးသူတို့ဒီဂျူပီတာဂျမန်တို့ရဲ့ဦးဆုံးသားနိုင်ကိုအောက်တန်းကျဖိုတိုရှော့တွေနဲ့လှုပ်ထားတယ်တွေ့နေတယ်ကျွန်တော်တို့တွေ့နေလဲသူ့ဟာသူဒါသူတို့ဟာသူသူဇာလန်းဆိုပြီးကျွန်တော်တို့ကမမြင်ရအောင်ဆောင်သွားတယ်မမြင်ရအောင်ဆောင်သွားပြီမဲ့နောက်ဆုံးမှကြတော့ဒီဦးဆုံးသားနိုင်ကဘယ်လိုလူစားမှုလဲဆိုပြီးကျွန်တော်တို့တွေလာမေးတဲ့အချိန်မှာကျွန်တော်တို့တွေကအဲ့အချိန်တောင်မှခြောက်ပါတယ်ခြောက်ခဲ့ဆိုးသားနိုင်ကြောင့်ဘယ်လောက်မေးတဲ့လူကဘာလို့လဲလာမေးတဲ့လူကဘာလို့လဲလာမေးတဲ့ဂျူပီတာဂျင်မောင်းမယ်ဂျူပီတာဂျင်မောင်းမယ်ဩဟိုတင်းတို့ပို့ထားတာစားတယ်အများကြီးရှိတယ်ကိုစိုးတာနိုင်တယ်ပတ်သက်ပြီးပို့ထားတာတယ်အများကြီးချက် तू ကပါညာပေါ့ဒါပေမဲ့ကျွန်တော်ကသူတို့ထင်ထားတဲ့ဟိုဒင်းနေပေါ့ तू ကနားမဲ့အကောင့်နောက်တစ်ခုနဲ့ तू ကဂျူပီတာမှကျွန်တော်သိတယ်သူတို့အဖွဲ့ကတရားတရားဆိုတော့သိလိုက်တယ်ဒါပေမဲ့ကျွန်တော်ကထင်တာတော့ဂျူပီတာဖြစ်ဖို့အတွက်ရာခိုင်နှုန်းကသိကြတယ်ပေါ့ဗျဒါထားလိုက်ပါတော့ကျွန်တော် तू ကမှပေါင်းတူပေါ့ तू သူတို့စိတ်ထင်တာကျွန်တော်တို့ကကျွန်တော် तू ထင်တာကျွန်တော် तू ကကျွန်တော်စောက်ပေါ်လို့ तू ထင်နေလားမသိဘူးသိလားဒီကောင်ဒီကောင်ကျွန်တော်စောက်ပေါ်လို့သူထင်နေတယ်ဗျာဒါပေမဲ့ကျွန်တော်ဘာတစ်ခုမှမပြန်ဘူးပေါ့နော်ကျွန်တော်နောက်တော့ information ဆက်ပြီးပို့လာပြီးပြီးတော့ကျွန်တော်တောင်းဆိုလိုက်တယ်ဆိုတော့အဲ့ဒီမှာကျွန်တော်အကောက်ကကြာပါတယ်ဆိုတော့ကျွန်တော်ပြောချင်တာဘာလဲဆိုရင် Jupiter ဂျင်းမောင် Jupiter ကအမှန်တကယ်ဆိုရင်ယောက်ျားဆိုရင်ယောက်ျားအလုပ်ကိုလုပ်ဖို့လိုတယ်ကျွန်တော်တို့မြန်မာနိုင်ငံမှာပြဿနာကဟိုဥပဒေလမ်းကြောင်းနဲ့ပြဿနာတစ်ခုဖြစ်ရှိမှုကြတော့မစဉ်းစားကြဘူးအဲ့ဒီတော့ဒီလိုခစ်ပြစ်တဲ့ကာလမှာသူတို့ကိုနီကိုဟန်နဲ့ဒုတိယဦးမှာရုပ်မှဖို့ကြံတယ်ဆိုတာအဲကျွန်တော်မြန်မာနိုင်ငံမှာမတူးသက်ရတဲ့အကြောင်းကအဲ့ဟာတွေပါတရားဥပဒေစိုးမိုးမှုမရှိရတဲ့အကြောင်းကအဲ့ဟာတွေလည်းပါကျွန်တော်တို့ဆိုရင်ဥပဒေနဲ့အလက်လုတ်ချင်တယ်အဲ့တော့ဥပဒေကိုစောင့်ချောင်းနေတဲ့ကာကွယ်ပေးနေတဲ့ဟုတ်လားပြည်သူအများအတွက်ဟိုအများကိုကာကွယ်ပေးနေတဲ့ဥပဒေနဲ့ကာကွယ်ပေးနေတဲ့ဒုတိယလည်းရှုသားမှုအတွက်လိုတယ်အဲ့တော့ကျွန်တော်တို့တွေကဒါကိုပြောချင်တာနိုင်ငံတနိုင်ငံမှာကဒါလို့ကျွန်တော်လက်ရှိကျွန်တော်မြန်မာနိုင်ငံကဒီနေ့အခြေအနေကြီးရဆိုပြီးပုံမလေးမြေတကယ်ကိုဟိုငရေပြည့်ကိုရောက်နေတာနော်ကျွန်တော်မြန်မာနိုင်ငံကစိတ်ချမ်းသာစရာဘာတစ်ခုမှမရှိဘူးဆိုတော့ဒီလိုအချိန်မှာဒီလိုကောင်တွေကများလာတယ်အသိလာအဲ့ဒီဘယ်လိုပြောမလဲအခွင့်အရေးဓမ္မတွေကအများကြီးပေါ်ပေါက်လာတယ်အဲမကျင်တဲ့လူတွေတယောက်ကိုခေါင်းစဉ်တစ်မျိုးတက်ပြီးတက်ဖို့အတွက်အရန်လွယ်ကူတဲ့ခေတ်ကာလကြီးတကူအစိုးရကလည်းတာဝန်အများကြီးဟိုအကာအကွယ်မပေးနိုင်ဘူးကျွန်တော်တို့မှာလောက်နိုင်တာကအစိုးရအနေနဲ့လောက်နိုင်ရမှာဥပဒေနဲ့တနိုင်ငံလုံးကိုဥပဒေတစ်ခုနဲ့သွားနိုင်မှုအတွက်ကိုတကယ်အမျိုးသားရေးသမားတွေကိုဘယ်လိုအသုံးချမယ်ဆိုတာဒါဥမြောင်းလိုက်နေနဲ့စဉ်းစားဖို့အတွက်လိုတယ်ဆိုတော့ကျွန်တော်တို့နိုင်ငံသတိဖြစ်နေတဲ့ကိစ္စကြီးကနိုင်ငံကြီးကပြုတ်ပွဲမဲ့အနေထားတစ်ခုကိုသွားနေတဲ့အတွက်ပြီးတော့ကျွန်တော်တို့နိုင်ငံမှာဒီနေ့ကိုစားပြုတ်เนาะနိုင်ငံတနိုင်ငံရဲ့အစိုးရကအနောက်ကနေထောက်ပံ့ပေးပြီးမှကျွန်တော်တို့ပြည်တွင်းစစ်ကြီးကိုဒီနေ့ဖြစ်မြောက်ဖို့အတွက်ဟိုပြည်တွင်းစစ်ကြီးတခုလုံးတို့ကဖန်သီးလိုက်ပြီးမြန်မာနိုင်ငံမှာပုံမှန်လဲဆို PDN နဲ့ NUG ဆိုတာအချမ်းဖွဲ့တဲ့အဖွဲ့စီအမေရိကန်ကိုလည်းကျွန်ညာတာဘာကြောင့်တို့ဒီတောင်ကျွန်ညာရလဲဆိုတော့အချောင်းညာကမြန်မာနိုင်ငံမှာအချမ်းဖက်တဲ့အဖွဲ့စီကိုတို့ဖွဲ့စီလိုက်ပြီးတော့တို့တရားဝင်ကျွန်ညာလိုက်တာဒါတွေကိုမြန်မာအစိုးရအနေနဲ့ဟိုဒီမော်နော်ကျွန်တော်တို့တခါကပြောကျွန်တော်တို့တွေကဟိုပေါ့မနာလူတဲ့လူတွေကျွန်တော်မင်းတို့ဟိုဘာလဲဒီဘာလဲမင်း CIA ဆဲလာတို့ပါပြောရေး CIA စဲတော့ဘာလို့တော့ငါတော့မသိကွာ CIA နဲ့လည်းငါလည်းအစ်စ်တွေမချွတ်မသိဒါပေမဲ့တိတ်ကြတကူကတော့ငါသိတာတော့လောလောဆယ်မှာငါနိုင်ငံဆုပ်ပြတ်တတ်နေတယ်။အော်ငါနိုင်ငံဆုပ်ပြတ်တတ်နေတဲ့အတွက်ကငါနိုင်ငံမှာဒီနေ့ပြည်သူလူထုတွေသိရဒုက္ခမှုနဲ့ခေါင်းစဉ်တကူတက်ပြီးတော့နေမှာဒီနေ့တက်ဖြတ်နေတာတွေကိုရက်တန့်ခြင်းတယ်။ဒီနေ့ဖြစ်နေတဲ့တိုက်ပွဲတွေကိုငါတို့ရက်တန့်စေခြင်းတယ်။ဒါကငါတို့လူလာတဲ့စိတ်ဆန္ဒဖြစ်တယ်။အဲ့တော့ငါတို့ကအရက်တအစိုးရတရားပေါ်ပါလာလို့လူခြင်းတယ်။ဒီနေ့ကျွန်တော်တို့နိုင်ငံမအရသအစိုးရမပေါ်ပေါက်ဘူးတဲ့ကိုအဓိကအနောက်ချက်ပေးနေတယ်ဘယ်လိုအဖွဲ့စီလဲဆိုတော့ခမရတော်အလုံးသိနေတယ်အဲ့တော့မြန်မာလူမျိုးတွေဒီနေ့ကိုဒီနေ့တည်ငြိမ်မှုဥပပြည်သူချင်းချင်းမတက်မြနိုင်ဘူးဆိုရင်တော့တိုင်းပြည်ရပျို့ကွဲမှာပဲဒါထဲမှာကပျို့ကွဲဖို့ရှိတယ်အဲ့တော့ကျွန်တော်တို့မြန်မာလူမျိုးတွေကကျွန်တော်တို့မြန်မာနိုင်ငံသားတွေကသင်္ကန်းစားကိုမယူတတ်ဘူးအမှန်နဲ့အမှန်ကိုတို့မခွဲခြားတတ်ဘူးဒီနေ့ကျွန်တော်ဥမာပြရှမ်းပြည်နယ်မှာဖြစ်နေတဲ့ဟာကိုတချို့လူတွေဆိုရင်အနေကနေမှအစိမ်းမြန်ဖြစ်လာတဲ့လူတွေရှိတယ်လို့ပြီးတော့ဒါကိုလိုက်စတာလည်းတိပါတယ်ကျွန်တော်တိတော့လိုက်မှာကျွန်တော်တို့ပြင်လာတာတယ်ဆိုတော့နေပိန်းနေတတော်များများတို့လာကြတာဟိုတွင်ဖြစ်ကြတယ်ပေါ့အခုပြောချင်တာဘာလဲဆိုရင်တချို့နေပိန်းတွေတတော်များများက
di ane gu macam apa nak bu? Terus terus ame gu macam apa nak? Nanti NUG PDN ni lawan ni dah ada. Dan ini cuma orang cium yang ini biar. Seri ame ame tu kangen ya, no. Ari cuma biasa. Dan macam terus seri ada terus aku dua. Dan ame biasa na balance. Cuma orang ni ngah ngah biru dia. Tiang ni tiang apa ni? Nanti ame mau buang apa? Nanti ngaruh ni ngah ye cium ni apa? Biru tuan ni dia sura. Cuma orang biru lulu kurang senang ulu. Kamu ada apa biasa? Kamu ni mana ingat je, nak cakap kau awak ni ni cari ku jauh ni biro, oh jauh ni biro, kalau awak macam jauh dia macam, hari langgu terus terus tiba, pada mana asin di ku terus jauh abi, ada tu dia asin terus pasal lau mule, tadi asin balau mule, ayam masih dah ura asin terus balau mule, terus mah negara ni asin si bodoh, ingat biar terus mah pelan orang sihat abi dia, ada di pelan aku terus kau ni poma abe, tak aku cuman orang suya galai abe, tadi bahari lau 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 ni leh so, cenderung mati bu. Tapi cenderung tiba di sabtu dia ada cenderung okay lah. Biar guru cenderung lain pun ada sama. Di Facebook kau ni cenderung pun muda sama cenderung mak kekai dia masih dia. Tengah jin dia pun biri, kau biri cenderung phone dia mati lah dia. Kau awal lama cenderung mian. Aw sah ni yang ada sim card dia tahu ni cenderung kau tu kupin apa jam jadi. Nampu tu mac korang cenderung tanya ni pan ni. Aw cenderung ni murai itu mari, alam ya kau ni kena kena baca objek lah. Cenarup jauh rezakan ya, cenarup ni mana inga di asuhan nara la, nama orang orang cenarup mati juga. Di ujapan inga dekah di tujuh media dia orang ini aku luar terus ini dia tu. Terus cenarup sih jauh mana ibu. Cenarup gua legitimasi caca, cenarup gua jauh naik ni. Nengah ego cenarup kengau jauh naik dulu. Cai dia kau le lalu jangan. Kalau cenarup ya kau ego, cenarup sih ni dia terus ya tolong inga jasa masa terus le tiga. Aiy tiga tu lebe. Cenaru kau terus macam cipul rumah, kau duduk aku sobat aku stalai, kau nama, no, mama, kau pengjauh mama, no, kau memilu, kau mian kau ada tiga macam dua ada tiga arah tu, no, oh, ni mah prida kau balik long, ni mah long kau minu, naik mama tu culu licani dia, apa yang mah suka naik no pasu, cenaru mewah ya kau dah masuk hujan, jangan, terus tiga terus. ว่ากูมาเพี้ยจีเอาไว้ดิจันโรว์เป็นองค์ศักดิ์สิทธิ์ของไหนกันลูกตัวว่าเสียสุดกูแบบจันโรว์กับเจ้าจีน่ากันมีน้องอารมณ์แบบเจ้ามาบ้านไหนงานยี่ทายล็อกยาเจ้ามาละไหนงานนักการตั้งมาทาร์ดทีมุกเรซีไหนงานนักการตั้งมาทาร์ดซิมิซิกันดิตอนนี้จันโรว์กูบ้านแล้วตัวจันโรว์กับตอนนี้กูเองอ่ะยี่กูตอนนี้อาจารย์เป็นเรื่องเล่าอย่างดีตอนนี้โปรซิสโปรซิวอร์สเร่เนาะโปรซิวอร์เนาะอัพสูงเลย 100% this is the memories we have the Civil War for. Now, from the 2021, the American and China, they are controlling our Civil War. That's it, absolutely. They're 100% because in Myanmar, we have not just only fighting for our ethnic right. This is just only personal war. So there is nothing doubt. We know already what they have to, in Myanmar, we have already this terrorist group. But who is the behind the terrorist group? Of course, there is some country, some government, some authority, they're behind those people. So when we speak the fact, so the Facebook team probably going to be banned my account. So you people might is making the law or Facebook stand, Facebook social, Facebook community stand. We didn't break anything. We just only give our knowledge and we share it because our country, we have the really, you know, in Burma, we didn't have any diversity. Diversity, we didn't have freedom. We didn't have even a war. There is a thousand of the Myanmar citizens are dead. Do you know who is killing, do you know who was killing those people? NUG, PDF, KNLA. There is many also, it's the MATD, and also Palau. They have been killing, murdering the innocent people. So this is the reason why we have to speak in here to in public. And we use the Facebook because of, we would like to give, to be stopped this terrorist attack. We would like to stop this violent thing. A couple of weeks ago in Mandalay debate, there is 33 people killing by the PTF. There is nobody speak, just silent, quiet. There is no human right. There is not any United Nation.
they be quiet because they already know this thing what happened in Myanmar. This is the one reason. How are we going to be respect? How are we going to be trust the United Nations anymore? So there is the people that, and you're silent. This is a fact in Myanmar what we have to be. Now we have the really problem in Myanmar. So who making this problem? So there is a many problem, not just only one problem. We have the ethnic problem. We have the political parties problem. We have the illusion problem. Because now we have just only killing each other. Do you know why? Do you know why? There's just only one reason. There is two, we have just only proceed war. So our people die there for nothing. So there's no one even the thing that we are the human being like other country. The China always want to be taking every stuff, every single stuff they take from us too very cheaper. And the Chinese government and the Chinese people, they immigrate to my country and the background, these, you know, Hua and Kuka and Plum and also including, you know, there even is a KIA. The Chinese government always support to this group. So I don't think the Chinese government of the Chinese government, they are not really, it really is good neighborhood country. Even they are, think they are two-faced, you know, it's a Chinese, the Chinese government, they are two-faced. So that is the how the Chinese are treat to our people. And where our people have to die because of the China. So I don't want any more Chinese people living in my country. I mean, of course, I mean, the Chinese people, the immigrants in my country, we would like to take it back to your own country because they bring a lot of problem in my country. So there is no one speak because the international, it's the United Nations already know, even the international people, I mean, it's American government, they also know, Chinese government know, European government also, they know, Asian, Southern Asian, everybody, we know everybody, this is what happened in Myanmar, and who's the control in this country, why this war is became. So, I'm very sorry for my people, every day, there's more than 100 people. There's no one speak up because in my country there's a lot of terrorist group now. So how are we going to be making peace? Don't complain only it's a Myanmar government. So deeply in our country we have the problem because of now this military, because of the Aung San Suu Kyi, she's the making because she's the American of the CIA itself. Herself, she wants to be king. Everything must be exactly what she wants. She don't care about our citizen. She never care about anything, anyone else. She doesn't really care about her. So how are we going to be trust this woman? Because of the lady Aung San Suu Kyi, in our country, in our people, that there are more than 1,000, more than 20, more than even almost 100,000 people that in the 3 years. That is what happened in Myanmar. So always you give us, no, Myanmar military, they the Myanmar army taking out military coup. Who told you? Do you really think that you know better than us? Do you understand my language? We know our story and we know what happened exactly in my country, right? You just only even though speaking the language, you don't know even our constitution, you don't know exactly what happened inside in Myanmar. And you giving shit to, you speak shit about our Myanmar. So how is this? I'm really ashamed of these people, you know, I'm really ashamed of. You try to call that you are the leadership of the war. I don't think so, you are the leadership of war. So you try to be leadership of war, but I don't think so, because you just only try to kill her. You just only kill her. Many people, Putin is killer. There is a lot of country are killer.
Even Chinese, they try to kill in my people, but there's no Chinese army, but there's the many groups actually the Chinese controlling, the Chinese government actually controlling and to be give to killing. Do you know how many people that in the western of Burma, I mean in the north of northern Burma? So that's just the fact. So that's why when we speak the truth, the Facebook team actually probably going to be banned my account and my brother account. So what's wrong? So you're speaking about the human right. Did I make any here the violent thing? Did I make this, you know, your Facebook community stand? I didn't break anything. I speak about my country situation. Why you people actually to ban my account? Give me one reason why. Because people to send the report to your Facebook team. So do you understand our language? Do you know what we are speaking? We try to control and we try to protect our country and our people. This is the one reason why actually the terrorist border or the member of the terrorist group, those people doesn't like us. I'm standing for the human being. I protect the human rights. There is in Myanmar, we have a lot of human rights crisis, right? Violation of the human rights. In Myanmar, we don't have any human value. There is not any more human value in Myanmar. So this is what happened in my country. So what if happened, you know, in Myanmar, if it happened in America or in Europe, you know what was going to happen? Of course, you know what will going to happen. I know also, and your people also know what's going to happen. So in my people, that there are more than 1,000 people in the 4 years. There's nobody speak anything about. You just only complain about the Myanmar. Don't keep, please stop to complain about Myanmar. Make a negotiation with our government. Just go inside Myanmar. Look it and speak truth. So what happened? There is a BBC, the Burmese BBC, Burmese VOA, RFA, DVV. There's many of the fucking the fake news. They are the fake news. They never report the truth what happened in Myanmar. So, you know what? Sometime when I was, it's a decade ago, I believe whatever BBC, RFA, AOD, you know, those news channel, actually, I really believe whatever they say. I thought that they are to speak the truth. But when you know exactly the reality, when you know that the really how this liar to this our people and how they try to say liar to in the international community. So that is the very shame of BBC, RFA, VOA, DVB, whatever this news. So they never working for our country. They never care about our people. They know just only for their money and their fake news. There is a lot of fake news. So please stop to killing my citizen. So that's it. I really wanted to be. I want to be people stop to dying. And your people happy to be my people dead and my citizen. I don't want any my citizen dead, right? I want to stop this killing. Now this NUG and PDF, actually they have been killing who have the different political opinion. They always say, you are my enemy and I will have to kill him. There is a 12 years ago, there is a 12 years boy. It's a couple of weeks ago in Mandalay Division and Ninja area, they have been killing 33 people. How is possible? Where is your... You said the human rights international law. Where is the Geneva Convention law? Do you understand that? There is no one speak up. When we try to speak up, and you, the Facebook probably going to be banned my account. I'm sorry, really sorry, because you against my right. Because when you try to close my mouth, which means that you're killing my people. What happened is, if someone go to killing your family or your family member or your leadership or your nation, your nationalities,
anywhere, any country. You love your country, you love your family, you have to be protect your family and your country, your nation. But I am also right to protect my people and my nation and my country. This is the fact.